မြန်မာနေဝက် channel ကိုအစဉ်တစိုက်အားပေးနာဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါ။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘီယာဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှာလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာထမန်တောင်ကိုရေးသားထားတဲ့တပွဲစားမှုဆိုနဲ့သွင်းနှက်ခတ်ရှင်ဇလားအပိုင်း1ကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်။မနက်မိုးလင်းတာနဲ့ကြတောင်းရွာစီဟာရွာသူရွာသားတွေဟာလေယာလုပ်ငန်းစီကိုဝင်မှုအတွက်ဝင်းမောင်ဖန်ကူးတဲ့ပြပလုံးလိုလှုပ်ရှားတက်ဝင်နေကြတယ်။မီယိုပလာဖြစ်တဲ့လေယာလုပ်ငန်းခွင်စီမှာရင်းမဲ့နေပြီဖြစ်တဲ့စဘာခင်းတွေအတွင်းမှာရိတ်သိမ်းကြရင်တီးတီးသူတီးစကားဆိုသူဆိုနဲ့ကြည်ကြည်တတရှင်ရှင်ပြပြအဝေးစီမှာနွေတန်းတောင်ကြီးကဝါရွှေတဲ့စဘာခင်းတွေကိုအနာကွတ်ထားတယ်။တသက်စနေမင်းရဲ့အလင်းရောင်အောက်မှာတောင်ခိုးမြူတွေတွေနဲ့ဒီမြူငွေကရှုပ်မြော်မဆုံးတဲ့ပကြီကားတစ်ချက်လိုပါပဲ။တင်တော့ရင်ခိုမမင်းရဲ့မဟေတီလှတော့ထမင်းလာပို့ပြီဟာစဘာပင်တွေကိုသာတန်ကန်းပေါက်ဖို့အသေးအတန်ကုန်းရိပ်နေတဲ့တင်တော့တယောက်နဘေးကတိမ်မီရဲ့စကားကြောင့်ရွာဘက်ကိုမော်ကြည့်လိုက်တယ်ရွာဘက်ကနေလက်ကတဲ့ရိုးတွေအတိုင်းပူတင်းနေတဲ့ဘိုက်ကလေးကော့ပဲကော့ပဲနဲ့ထမင်းတောင်းကိုရွက်လာတဲ့ကိုဝင်ဆောင်လှတော့ကိုလှမ်းမြင်တော့ရင်ထဲကအမောလေးတွေပြေသွားတရရောင်လှတော့နဲ့တင်တော့ကညားခဲ့တာငားနေငောင်းမှုရှိပြီအိမ်တော်တဲ့နှစ်နှစ်ကျော်လောက်ကနေစတင်ပြီးတာသမီယူခဲ့ကြပါမယ်မရနိုင်ခဲ့ကြဘူးဒီတော့လေမြနှစ်ယောက်ရှေ့ထုံအတိုင်းဟိုနေရာစုပန်ဒီနေရာစုပန်နဲ့လောက်ကြတယ်ဒါပေမဲ့လည်းထူးမလာခဲ့ဘူးဒီလိုနဲ့အိမ်တော်တဲ့၄နှစ်ကျော်တဲ့အချိန်မှာတော့လေမြနှစ်ယောက်လေတရအပြန်လှတော့တယောက်အိမ်ရောက်အိတ်ချင်တယ်လို့ပြောပြီးခဏတက်မိနေတယ်အဲ့ဒီမှာထူးဆန်းတဲ့အိမ်မက်တစ်ခုလှတော့မှတ်မိလေအိမ်မက်ထဲမှာလေချင်းတွေတဲကနေလိုက်ပါလာတဲ့သွေးတွေနဲ့ဆွေးဆွေးနေနေတဲ့ကလေးလေးတယောက်ကလေးလေးကသူမအိတ်တုံးမှာအိမ်မော်တက်လာပြီးဥကောင်းရဲမှာလာထိုင်နေရတဲ့ပြီးတော့လာတုံးရဲ့ဝမ်ပိုက်ကိုတဆူးတဆိုင်ကြည့်နေတယ်။လာတုံးကအဲ့ဒီအိမ်မက်ကိုမတ်တုံးကအတော့ကိုသွေးပြတ်ခြောက်ချနေတယ်။ညာဘက်တွေဆိုအိတ်တောင်မအိတ်တော့ဘူး။နောက်ပိုင်းမှာတော့လာတုံးတယောက်မူးမိုက်ပြီးလဲကျသွားခဲ့တယ်။ဈေးဆရာကိုပြကြည့်တော့လာတုံးမှာကိုဝင်ရှိနေတယ်ဆိုပဲ။သွေးဆိုးနေတဲ့အိမ်မက်ကလည်းမှတ်ထားတော့အဆိုးတွေဖြစ်လာမှာကိုလာတုံးစိတ်ပူတယ်။တင်တော့ကတော့ယောက်ျားသားပြီးပြီဖိဖိစီစီဘာကိုမှတွေးမနေဘူး။ဒါပေမဲ့လည်းလှတော့ထင်မထားမိရတွေကတိတ်မကြခင်မှာဖြစ်ပေါ်လာခဲ့လေနဲ့။ကိုဝင်ရှိပြီးမကြအောင်လှတော့တယောက်ဖះညောင်ရီအိုးအရေကိုတောက်သုံးချင်တယ်လို့ချင်းကြီးတက်တယ်။တောက်သုံးတော့မှရပ်ပေါင်း31ရက်တိတိတောက်သုံးတာ။31ရက်ပြည့်အောင်တောက်သုံးပြီးကမှလှတော့တယောက်ချင်းကြီးတက်တာပြောက်တယ်။နောက်ထပ်ထူးဆန်းလို့တော့ကိုဝင်ဆောင်ပြီးတဲ့အချိန်အားစားလို့လှတော့ဟာအသားငါ့ကိုလုံးဝမစားတော့တော့ဘူးအိမ်ပေါ်အသားစိမ်းဆိုတော့ကိုလုံးဝအတင်မခံတဲ့အထိပဲနောက်ဖခင်တရားကိုလည်းတဆက်မမက်လုပ်တယ်ညာဘက်ဆိုရင်တင်းတော့မှတရားထိုင်ရလိမ့်မယ်ဒီလိုဖြတ်သန်းမှုတွေကအခုဆိုကိုဝင်ဆောင်သက်9လကျော်တဲ့အထိအောင်ပါပဲလှတော့အဆွဲပြုတ်နေတဲ့အိမ်မက်နဲ့ဆန့်ကျင်ဘက်တွေပေါ့ဟဲ့တင်းတော့ဟိုမှာလှတော့ကခေါ်နေပြီမင်းကဘာတွေအတွင်းလုံနေရလဲတောလာအောင်စဘာပင်တွေရဲ့အလဲမှာကြောက်ရွံ့ကြည့်လို့မမက်ကြီးရက်ပြီးအတွေးလုံနေတဲ့တင်တောင်းတရင်ဝင်လာလို့ကြည့်ပြီးတော့လှတော့ဟာရွက်လာတဲ့ထမင်းတောင်းကိုငုံပြီးမချနိုင်တာကြောင့်တကြောကြောခွန်ရင်ရက်ဆောင်နေတယ်။အေးလာပြီလာပြီမိမရေတင်တောင်းကကြပြကြရပြောရင်လှတော့စီကိုအပြေးလှမ်းခဲ့တယ်။တကယ်တော့ဘော်ရီမြအတွေးလုံပြီးချက်ကိုတာဂရုမစိုက်အားလဲ။ကျောက်မှာဖြစ်ဒီမဲ့ရွက်ထားရတာညောင်းလို့တော့အေးပါမိမရေကဲပေးပေးတင်တောင်းလဲလှတော့ရဲ့ခေါင်းထက်စီကထမင်းတောင်းကိုအတာလေးယူပြီးအောက်ကိုချပစ်လိုက်တယ်။ထမင်းတောင်းလှတော့လှတော့တယောက်ကတင်းပြည့်စီမှာထိုင်ချလိုက်တယ်။ပြီးတော့မျက်နှာစီကချွေးဆက်တွေကိုခေါင်းကုတ်ထားတဲ့ပစုပ်ကိုဖြီးပြီးတုပ်လိုက်တယ်။ဟွန်း။ရာသူဥရကလည်းတော့ဒဇောင်မောင်းတော်ရောက်နေပြီ။စောင်းရိပ်တွေဟာအခုထိမပြပဲပူထူးနေရပဲ။ကဲပေးမိမငါတုပ်ပေးမယ်။တင်တောင်းကပြောပြီးလှတော့ရက်ခတ်နေတဲ့ပစုပ်ကိုလှမ်းယူလိုက်ပေးမယ်။လှတော့ကမပေးဘူး။ရရဲနေပါစေ။တော်လဲအေးလို့လူလုံးနေတဲ့သူမှမဟုတ်တာတော့။ကျုပ်ပါသာခတ်နိုင်ပါလေ။တင်းတောင်းလဲဘာမှမပြောတော့ဘူး။ထမင်းတောင်းကိုလှမ်းကြည့်လိုက်တယ်။မိမဒီနေ့ရောဘာဟင်းလဲ။ဖဟင်းချုံနဲ့ညောင်းချင်းဘူးတော့။ဟွန်းတင်းတောင်းမျက်နှာရှုံ့မဲ့သွားတယ်။နေတာအသေးရွက်တည်းကြီးပဲ။အသားဟင်းလေးပါလေချက်ကျွေးပါအောင်လားမိမရဲ့။တေတောင်းကတမင်ဟန်လုပ်ပြီးငိုမဲ့မဲ့ပြောတော့လာတောင်းကသူ့ဘက်ကိုမျက်စာပြစ်ပြပြီ။"ကျုံမဟုတ်ဘူးတော့ရဲ့
ဟောဒီရသူတော်စင်လေးကအသားဆိုအနဲ့နာမခံနိုင်တာတဲ့တော့အေးနော်မင်းပြောတဲ့အိမ်မက်မက်တုံးကတော့သူမဟုတ်သူလို့လို့ပဲ哦ဟိုတော့အိမ်မက်ကအိမ်မက်လက်တွေ့ရလက်တွေ့မတူဘူးအယူဆွဲကြောင်းတော့ကြောက်ကလေးကိုအဆဲမရောက်စေလို့ပါဦးတော့မင်းနော်အဲ့ဒီတော့ကအခုတော့မဟုတ်ဘူးကြောက်တက်နေလိုက်တာများတင်တောင်းလှတော့ကိုကြည့်ရင်ပြောလိုက်တယ်အိုးအဲ့ဒီတော့ကတော့ကြောက်မိတော့ပေါ့တော့အခုများတော့အပြုတ်မှုတွေကတက်တည်ပြနေပြီကြောက်ပါခိုးမှကြောက်တော့ဘူးအေးပါတက်လက်တက်နိုင်ပါအေးကဲကိုတင်တောင်းကြောက်ကိုခနဲ့ပြီးပြောမနေနဲ့တော်လဲနဲ့ပြန်ဆင်းအောင်မယ်လေတော်မြမြလို့မဟေးထမင်းစားနေမြင့်နေမယ်အေးပါကွာအေးပါငါအလုံးစူးစားသလိုအသားဟင်းကောင်းကောင်းလေးနဲ့ထမင်းသာစားရရင်ဖြစ်တင်တောင်းလဲဇသမဟန်တော့အသွေးယူပြောရင်နဘေးရတစင်းကိုခံလို့အခုနငါ့ကိုပေါက်အောင်ရိတ်ဖို့လက်ချင်းနဲ့ပြန်ဆင်းလာခဲ့တယ်။လာတော့ငါတော့လင်သားကိုပြုံးကကြည့်နေ။ကိုတင်တောင်းဟေးလာတော့ငါညာကစားကလေးကလင်သားကိုကိုတင်တောင်းရလို့သာခေါ်တယ်။အခုလဲလင်မားနဲ့အတူတူညာဘက်အိမ်ရှိပရင်းပေါက်လေးအနားထိုင်ရင်ကောင်းငင်ရဲ့ဆီကလာမင်းကြီးကိုကြည့်နေတယ်။အဲ့လိုကြည့်နေလှတော့ငါခေါ်လိုက်တာရင်ကျုပ်တော့ပြောစရာရှိလို့အေးပြောလေကျုပ်ငင်းလျာတော့ထမင်းပုတ်ပြီးအပြတ်မှလေရောဂီဝင်တဲ့လူကြီးတယောက်နဲ့တွေ့တယ်တော့အဲ့ဒီလူကြီးကလေကျုပ်ကိုပြောတယ်တမီးတဲ့အခုတိုင်မဲ့ဖခင်တယောက်ကိုမြင်အောင်လုပ်တော့တဲ့အခုတမီးဝမ်းထဲမှာသတိတန်နေတဲ့ကလေးကနင်းနေရရမဟုတ်ဘူးမထိန်နိုင်ရင်လောကကြီးအတွေ့အကြုံစိတ်လိမ့်မယ်တဲ့ဟင်ဘလို့ကြောက်လဲအဲ့တော့တော့ကြောက်လဲမသိဘူး तू ဟာပြောပြတာနဲ့ထွက်သွားတာတော့ဟာဘလို့ကြီးလဲမိမ့်မိုက်ရဲ့မပြောတတ်ပါဘူးတော့ကြောက်လဲအဲ့ဒါကြီးကိုတွေးမြဖြစ်နေတယ်လောကကြီးအတွေ့အကြုံစိမှာတယ်လားဘာကြောက်လဲအိမ်မက်ကလည်းမှတ်ထားလေတော့ကြောက်တော့ရင်းနဲ့စိုးရင်နေမိတယ်တော့โอ้แม่มาเยสိတ်แท้ท้ามณีบาเนี่ยกว่าโยเกจีပြောသလိုဖြစ်ချင်มาလဲဖြစ်มาပါဘာလို့လဲဆိုတော့မင်းတရိထားကြည့်လीအခုဘယ်တရိစိတ်ကြောင့်တို့လူတွေဖះတရားကိုတာတာကဲကဲလုံနေမိတယ်မဟုတ်လားတင်တောင်းကဖြစ်ဖြစ်စီစီပြောလိုက်တယ်ဆိုပေမဲ့စိတ်แท้มาတော့တိတ်ပြီးတွေးတောနေတာမျိုးလဲမရှိဘူးစကားတန်တွေကတော့ခဏတာတိတ်သွားတာပေါ့အတန်ကြာတော့လှတော့ကကိုတင်တောင်းမကောင်းတာတွေကြုံမတွေးတော့ပါဘူးကောင်းတာကိုပဲတွေးတော့မယ်အခုလေကြုတ်တွေးနေမိတာကြုတ်အခုလို့ဖះတရားလောက်ပုံမျိုးနဲ့တကယ်လို့များတားရောက်ကြလေးတောင်မွေးလာခဲ့ရင်တော့ယောဂီကြီးပြောတာနဲ့လွဲပြီးသာသနာပြုမဲ့ကလေးဖြစ်ပါစေလို့ဆုတောင်းနေတော့ကိုတင်တောင်းအထိုင်းလိုက်ပဲခေါင်းကိုငိမ့်လိုက်ပါတယ်ဒီအတွေ့ရတော့တကယ်မစိုးပါဘူးအဲ့ဒီလိုဖြစ်ပါစေငါလည်းမင်းပိုက်တရားကလေးအတွက်ကိုကူပြီးဆုတောင်းပေးမယ်ဟုတ်တော့ကိုတင်တောင်းတော့အစကားကိုဘလုံးကြီးပြောလိုက်တာလေတော့အခုပိုက်ထရကလေးကတော်နဲ့ရထားတဲ့တော့သွေးသားဆစ်ဆစ်နော်ဟေးအဲ့ငါပြောတာအဲ့ဒါလို့မဟုတ်ပါဘူးလှတုံရဲ့ငါဒီအတိုင်းပဲပြောလိုက်တာပါလှတုံရဲ့မျက်စောင်းကတင်တောင်းစီကိုဒိုင်းခင်းနေပဲအေးနော်တော့ရော့ရော့ရော့လုံးမယ်တော့မကြင်နဲ့ကြောက်ကလေးကနမိတ်ပုံရထားတယ်ဒီအတွက်ကိုပေါ်စားလို့မရဘူးဆိုတာတော်သိထားပါကိုတင်တောင်းတခုခုဆိုရင်တော့တော့ကြောက်ခွင့်မလို့ဘူးနော်အေးပါမိမရေအေးပါကိုတင်တောင်းကဂရီကိုလွယ်လွယ်ပဲပေးလိုက်မိတယ်။ဘာပဲဖြစ်ဖြစ်ညာချမ်းကလေးနဲ့တင်တောင်းရဲ့ဂရီစကားစိတ်ထစ်နေတဲ့လှတုံတယောက်ကိုအနှဲငယ်တော့စိုးရင်စိတ်တွေရောပါသွားစေခဲ့တယ်။အဲ့ဒီညာလေးကိုလှတုံတယောက်နှိမ့်နှိမ့်ချာချာအိပ်ပျော်ခဲ့ရတယ်။တင်တောင်းတယောက်နွားစာမျက်ချင်းကိုထမ်းပြီးရွာလန်းအတိုင်းဝင်လာခဲ့တယ်။ဒီလိုနဲ့ရွာအလဲပိုင်းမရောက်တယောက်ကတာခိထမ်းရင်ဆိုင်ရှိစီကိုဖြတ်တော့ဟေးတင်တောင်းဟေးထိုင်ဆိုင်နေစီကတင်းတောင်းရဲ့ငယ်တငယ်ချင်းဖြစ်သူအေးမောင်ရဲ့ခေါ်တာဟာအေးမောင်မင်းဘယ်တော့ရွာကိုပြန်ရောက်လာတာလဲအေးမောင်ကမြို့မှာသွားနေနေတဲ့သူရွာကိုပြန်မလာဖြစ်တာကြပြီအခုမှရွာကိုဘယ်ရဘယ်လိုမျက်စိပြန်လဲပြီးရောက်လာတယ်မသိပါဘူးအေးမနေ့ကမှရောက်တာအပြေးပြန်လာတာတော့မဟုတ်ပေါ့ကွာအလုပ်တစ်ခုအကြောင်းပြုရင်ရောက်လာခဲ့တာဆိုတော့ဟင်အဲ့လိုလားမသိပါဘူးကွာငါမင်းရွာကိုအပြေးပြန်လာတယ်ထင်တာဘဲကတော့ကွာမြို့မှာအဆဆအေးရနေတာတယ်ကွာအာဟိတ်ကောင်မင်းကလည်းမျက်ချင်းကြီးကိုချက်ပါအောင်ငါရောက်တော့ရောက်ခိုင်းမင်းကိုပြုစုရင်
အေးလူလူစကားပြောချင်လို့ပါပြီးတော့မတွေ့တာလဲကြာနေပြီမှတ်လားငါအချိန်တော့တိတ်မရဘူးအေးမောင်ရအချိန်မရလဲခဏတဖြုတ်ပေါ့ကွာကဲပါလောလောချက်တင်းတော့လဲမငင်းတာတော့ဘူးမျက်ချင်းကိုအသာချလို့မျိုးသားကြီးလုံးလုံးဖြစ်နေတဲ့တငယ်ချင်းအေးမောင်ထိုင်တောက်နေတဲ့ဝိုင်းစီကိုဝင်ထားလိုက်တယ်အေးမောင်ကထိုင်ရီတစ်ခွက်ကိုငှဲ့ပြီးသူ့ရဲ့အရှိကိုလာချပြီးတော့တင်းတော့လဲမျက်ရည်တဝါရင်ငက်ခဲ့တာမို့ဟန်တော့မဆောင်နိုင်တော့ပဲတောက်ချလိုက်တယ်။မနေ့ကြီးပိုင်းအချိန်ဆိုတော့ချုံမြနေတဲ့ထန့်ရီကလက်ချောင်းစီရနဲ့တဆင့်မောပန်းနွမ်းနေနေတဲ့ရင်အစုံကိုအေးမြသွားစေတယ်။ဟာကောင်းလိုက်တာကွာ။ငါမတောက်ဖြစ်တာကြပြီကွာ။တင်းတောင်းကပျော်ပျော်ဆူဆူအမြင့်ပကံကိုကြည့်လိုက်တယ်။ဘာရီလဲအမဲကြော်လေလား။အေးဟုတ်တယ်တငယ်ချင်းစားကွာ။တင်းတောင်းလည်းအမဲကြော်တုံးကိုကောက်ယူသွားလိုက်တယ်။အသားငတ်တာကြာပြီဖြစ်တဲ့ဂရင်းစီမှာအမဲကျော်ရဲ့အရသာဟာတိတ်ကိုကောင်းမွန်လုံးနေပါရဲ့ကောင်းလိုက်တာကွာအေးကောင်းရင်ထက်ချကွာအေးမောင်ကထန်းရီကိုထပ်ပြီးငှဲ့လာပေးပြန်တယ်ငါအသားငတ်နေတာကြာပြီကွာတေတောင်းကရုတ်တရက်ပြောလိုက်တော့အေးမောင်ရဲ့မျက်လုံးတွေပြက်တက်သွားတယ်ဘာဖြစ်လို့လဲတင်ငယ်ချင်းမင်းစီးပွားရေးအဆင်မပြေလို့လားမဟုတ်ဘူးကွာအခုငါမိမလှတော့ကဘိုက်ကြီးနေရလေကွာအဲ့ဒါတရေသားအသားငါစားတာမကြိုက်ဘူးကွာပြီးတော့လှတော့ကဖះတရားကိုလည်းဖိဖိစီစီလောက်ခိုင်းနေငါ့ကိုအမြဲတမ်းမျက်စိတောက်ထောက်ပြီးကြည့်နေတာမောင်ကြီးတင်တော့ရဲ့စကားအဆုံးမှာအေးမောင်ထိုက်လိုက်တယ်တင်တော့ရဲ့မင်းနဲ့လည်းဖြစ်မှဖြစ်တတ်ပါလေဒါမြကွာအသားကိုမင်းစားမင်းမိမမစားနဲ့ဒီလိုနေလို့မရဘူးလားမရလို့ပေါ့ကွာအသားဆိုအိမ်ရိတ်တော့အနေမခံဘူးကွာအိမ်မောင်မျက်မှောင်ကျုပ်သွားရတယ်ပြီးတော့ဒါဆိုရင်တော့မင်းကလေးကသာသနာပြုဖုန်ကြီးဝင်မှာကလေးထင်ပါရဲ့တင်းတောင်းကထန့်ရီခွက်ကိုထပ်ပြီးမောလိုက်ပြန်တယ်ပြီးတော့ပြန်ချလိုက်ပြီအဲ့ဒီလိုလာတော့မသိပါဘူးကွာအခုလောလောဆယ်တော့ငါအတော်ကြီးကိုနေရာခတ်တယ်ကွာအသားဟင်းကငငတ်အသားဥစားလည်းမဖတ်ရတဲ့အပြင်ဖျားတရားတွေပဲဖိလုံနေရတော့ကြရင်သူမမွေးခင်တော့ငါဖုန်ကြီးဝင်မိမလားပဲကိုတင်တော့ရဲ့စကားကြောင့်အေးမောင်ဘာမချက်မှမပြီးတော့ပဲရီပဲရီနေလိုက်တယ်အဲ့နောက်တော့တခြားအလားပါတလားပါစကားတွေကိုဆိုရင်ထန်းရီကိုဆက်တော့ကြလိမ့်တယ်တမျိုးကြော်ကြော်လောက်ကုန်ချင်းကြတော့တင်တော့ကကဲတငယ်ချင်းတောက်လို့ရတော့ကောင်းတယ်ကွာဒါပေမဲ့အများကြီးတောက်လို့ဟန်ကြီးပြက်နေငါ့ကိုလှတုံတွဲလိုက်မယ်ငါပြန်တော့မယ်ကွာအေးပါကွာအေးပါမင်းလည်းသူ့တို့သားအမျိုးကိုရွတ်ဆိုင်ချင်အေးတငယ်ချင်းတေတောင်းကမျက်ချင်းကိုထမ်းပြီးထန်းရီဆိုင်ကနေပြန်ထွက်လာခဲ့တယ်။ရင်ထဲမှာတော့မတောင်မစားနဲ့နေကြရတာကြာတဲ့အချိန်အခုလောတောက်လိုက်ရတော့တော်တော်ကိုကျဉ်တတ်နေသလိုပါပဲ။ဒီလိုနဲ့အင်းစီကိုပြတ်ဝင်တော့တင်တောင်းတယောက်လှတုံရဲ့အနားကိုမကပ်ရုံခက်ခက်ကွာနေရင်အင်းအလုပ်တွေကိုလုပ်နေမိတယ်။ညနေပဲရောက်မှသာရေမှုချို့ပြီးလှတုံရဲ့အနားကိုပုံမှန်အတိုင်းနေရတော့တယ်။အမေအဖေအသားတွေစားလာတယ်အဲ့ဒါတွေစားရင်တာလူဆိုးဖြစ်သွားမှာမစားပါစေနဲ့အမေရဲ့အခုတော့အသားနဲ့ရနေလို့တာနေလို့မရတော့ဘူးနားထဲမှာအိမ်မက်မဟုတ်ပါပဲကြားလိုက်ရတဲ့ပီပီတတစကားတန်ကြောင့်လှတုံတယောက်လန်နိုးလာခဲ့တယ်အဲ့ချိန်စိတ်ကြောင့်လှတုံတယောက်ပြန်ပြီးမိတ်ဆက်မလို့လုံးနေတော့ရင်းနေရကပြောင်းကပြောင်းခန်းစားချက်ရှိလာတာမို့နဘေးကအိမ်မောကျနေတဲ့ခင်မွန်းတဲ့ကိုလှုပ်နှိုးလိုက်တယ်ကိုတင်တော့ကိုတင်တော့လာတုံရဲ့အတန်းကြောင့်ကိုတင်တော့အိမ်မူဆံမွားနဲ့နိုးလာခဲ့တယ်။ဟိမိမဘာဖြစ်လို့လဲ။ကျုပ်ပိုက်တဲ့နီးလို့မကောင်းပြီးတော့လေကျုပ်တို့အနာကနေကလေးတယောက်စကားလာပြောနေသလိုပဲတော့မသိလိုက်ဘူးလား။ဟိဟုတ်သလားငါတော့မကြားမိပါဘူး။ကျုပ်လန်နိုးလာတာအဲ့ဒါကြောင့်တော့အခုပြန်ပြီးတော့အိမ်မက်လောက်တော့ဘိုက်ထရနေရတာအဆင်မပြေလို့။ဩမိမရဲ့မင်းစိတ်လန့်သွားလို့နေမှာပါကဲကဲဘာမှမဖြစ်ဘူးပြန်အိတ်လိုက်နော်တင်တောင်းကအလွယ်တကူပဲပြောပြီးလှတုံဘက်ကိုစောင်းငဲ့အိတ်လာတယ်ကိုတင်တောင်းခဏနေပါဦးတော့အခုတောင်းတဲ့စကားပြောနေဖို့ပဲကျုပ်ပိုက်တရားကလေးရပို့ပို့ပြီးတော့ကိုတအားတိုးလာတယ်ဟင်ဒီတခါတော့တင်တောင်းမထလို့မရတော့ဘူးအိတ်နေရကနေငေါကနဲ့ထထန်လိုက်တယ်အမောင်ထဲမှာလှတုံရဲ့ဘိုက်ကိုလက်ကဆန်းကြည့်လိုက်တော့ကလေးကတာမတ်မဟုတ်တဲ့တိုးလုံးမှုမျိုးနဲ့တိုးလုံးနေတာကိုတွေ့ရတယ်။ဝမ်ပိုက်ကြီးကလည်းကန်ရတာချော့ချော့မှုမှုမဟုတ်အဖို့ဖို့တွေနဲ့ကြမ်းရှာရှာဖြစ်နေတယ်။
မိမထူတော်ထူဆန်းနေပြီဘာဖြစ်တာလဲမသိဘူးမင်းနဲ့ကြည့်ကြည့်မယ်တဲတောင်တယောက်အဲ့ရနဘေးစီယာမင်းအိမ်ကိုယူလို့မင်းကြီးပြီခြေနောက်နှဲကိုဝင်လိုက်တယ်ဟာလှန်ထားတဲ့လှတုံရဲ့ဘက်ကိုမြင်တော့တင်းတောင်လန့်အောင်မိတယ်ဝမ်းမကြီးတစ်ခုလုံးထကြွဖောင်းကားနေပြီသွေးကြောမြင်တွေရှက်ဖြာနေလိုက်တာများကြောက်မဖွဲ့ရမိမမိမကြီးလှတုံကိုအလန့်တကြားပြောမိပြီကြည့်ပြီးတော့အချိန်ကြီးရမကောင်းတော့ဘူးလှတုံရဲ့လေဥကောင်းဟိုလက်ဒီလက်နဲ့မချိမဆက်အော်ညင်းနေရှာတယ်မိမမိမဝမ်းပိုက်တရားကလေးကလည်းပောက်ထွက်ကုန်းထလာတော့မဲ့အတိုင်းလူးလုံမီရုန်းကန်နေတော့ကိုတင်သောခမားဘာလို့ရမှမသိဘူးနောက်မှကြောက်အန်းလို့ကြည့်နေမိရကနဲ့တရေဝင်လာခဲ့တယ်လာကြပါဦးဗျာကျုပ်မင်းမလှတော့ဘာဖြစ်မှမသိလို့တင်သောအသေးအံအော်လီတော့နဘေးအရာလူတွေနိုးလာကြတယ်ပြီးတော့ရုပ်စုဖြစ်ကုန်ပြီးတင်သောရဲ့အိမ်ကိုအပြည့်ရောက်လာခဲ့ကြတယ်တင်သောလှတော့ဘာဖြစ်လို့လဲလူတွေကအိမ်မော်ကိုအပြည့်တက်ရင်မေးကြတယ်လာပါဦးဗျာကျုပ်မိမဘိုက်ကတင်တောင်းလှတုံရဲ့အဖြစ်ကိုမီးအိမ်မြောက်ပြီးပြလိုက်တဲ့အခါမှာတော့ဟာဘိုက်ကြီးကဘလို့ဖြစ်တာလဲကြောက်စရာကောင်းလိုက်တာဟေးကြောင်မနေကြနဲ့ဟိုမှာလှတုံကမျက်ပြူဆိုင်နေပြီဝမ်းကူကြအောင်မြင်းမြင့်ကြီးအာမရိတန်တွေကအသေးသေးတယောက်ကတတိပြီးတော့မှစိတ်တည်ကပ်ကုန်ပြီးမျက်ပြူဆိုင်နေတဲ့လှတုံကိုဝမ်းဝင်းဖိမလို့နှာနဲ့ကြတယ်ဝမ်ပိုက်တဲ့ကလေးကတော့ကုံယုံတိုးထနေတော့မယ်။တချို့ကဝမ်ပိုက်ကြီးကိုဝင်ထိတ်ကြတယ်။တင်သောတယောက်ဆိုတာကလည်းဇနီးတဲ့ရဲ့အဖြစ်ကြောင့်မျက်ရည်လက်ရွှဲနဲ့ချင်မကိုင်မလက်မကိုင်မ။မိမသတိရှိပါဦးဟာ။တေတောင်းကလှုပ်နှိုးတယ်။ပေးရင်ယူကြပါဦး။ဘာလို့မှမသိတော့ကောင်းမယ်ထင်ရကောလှုပ်ပေးကြရင်တယောက်ကပရိတ်ရည်ကိုသတိရမယ်လို့အပြေးယူပြီးဂုံတော်ကိုပါကိုရွက်ကပရိတ်ရည်နဲ့စုချောနေတဲ့ဝမ်းပိုက်ကြီးကိုပုတ်တက်ပတ်ဖြတ်လိုက်ပြန်တယ်။ဟောငြိမ်သွားပြီငြိမ်သွားပြီတိုးလုံးနေတဲ့ဝမ်းပိုက်ကြီးကတဖြည်းဖြည်းငြိမ်ကျသွားခဲ့ပြီ။ရှက်ပြနေတဲ့သွေးကြောတွေကတော့ဒီအတိုင်းရှိနေစေပဲ။လာတုံတယောက်တတိပြက်လည်လာခဲ့ပြီ။လာတုံနေတတိရလာပြီ။ငါဝမ်းတက်လိုက်တာဟာတင်းတော့တယောက်ဟန်တော့မဆောင်နိုင်တော့ဘူး။တတိလည်လာကစားလာတုံကိုဖတ်လိုက်မိတယ်။ပတ်ချလေရလူတွေလည်းအခုမှပဲတက်ပြင်းကိုစီချမိလေရဲ့ကိုတင်သောကျုပ်ဘာဖြစ်သွားတာလဲတူညင်လွန်လာတဲ့လှတုံရဲ့အတန်လေးလှတုံနေပြန်ပြီးသတိရလာပေးတာငါအယံဝမ်းသာတာပဲဟာဇောချွေးတွေအများပြားထွက်ထားတဲ့လှတုံရဲ့မျက်နှာလေးကနွမ်းလျနေတယ်နှကမ်းတွေအကောင်တွေကလည်းပြင်းပြတဲ့ရေငတ်မော့ဆာလာမှုကြောင့်ချက်တယောင်းနေတာပဲကိုတင်သောကျုပ်ရေတောက်ချင်တယ်မိမမင်းရေတောက်ချင်တာငါခတ်တိုက်မှာပေါ့တင်းတော့တယောက်ပြောပြောဆိုဆိုကိုပဲတောက်ယူအိုးရှိယာစီကိုပြေးလို့တောက်ရည်အေးတစ်ခွက်ကိုခတ်ယူကလှတော့ကိုတက်လိုက်တယ်ဖြည်းဖြည်းတောက်လှတော့တီးနေအောင်မေးလှတော့ကရေကိုအငမ်းမြတောက်နေတာဆိုတော့နဘေးရလူလီကသတိထောင်ပြေးကြလေရဲ့ကိုတင်းတော့တော်လီဘာမဟုတ်တာလှုပ်ထားသေးလဲရုတ်တရက်ထမေးလိုက်တဲ့လှတော့ရဲ့စကားကြောင့်တင်းတော့ကြောက်အန်းသွားခဲ့တယ်တော့ညနေတော့ကအမဲသားတွေစားလာတယ်မှတ်လားဟင်တင်းတော့အခုမှပဲမလုံမလဲဖြစ်မိရတယ်မနေ့တုန်းကထမ်းရည်ဆိုင်မှာအေးမောင်နဲ့အတူတူထမ်းရည်တောက်ရင်အမဲသားကြောက်ကိုစားမိခဲ့တယ်ပြီးတော့လှတော့မသိနိုင်ဘူးအထင်နဲ့ခဝဝီကနေပြီးညနေမှသာအနာကပ်ခက်မိလိတယ်အခုတော့ဒီကိစ္စဝူးပေါ်သလိုထင်းထင်းကြီးပေါ်လာခဲ့လေပြီကျုပ်ကအခုနှာအဖေအမဲသားစားလာတယ်အသားနဲ့ရရင်ကြုံနေလို့မရဘူးလို့တယောက်ယောက်ကပြောတယ်။ဟင်?ငါစားမိခဲ့တယ်။မင်းကဘာသူပြောရလဲ။ဘယ်သူကလဲ။တင်းတောင်တွေးရခက်စွာမေးလိုက်တော့လှတော့လဲခေါင်းကိုရမ်းကားလိုက်ပြီ။ကြုံလည်းမသိဘူးတော့ရဲ့။အနားကိုကပ်ပြီးပြောသွားတာပဲ။ဒါဘတ်ထီးကကလေးပြောတာဖြစ်မှာပေါ့။ဟုတ်တယ်။တင်းတောင်ကိုအဖေးလို့ခေါ်မှာတော့သူပဲသိကြတယ်။ဒါအနည်းရလူတွေစီကမှတ်ချက်စကားထင်းနိုင်ချီကမြူတမုံစားပင်လွဲချုံမှုမရှိအောင်တိကျလို့နေလှတုံရဲ့ဘိုက်ထဲကကလေးကထူးဆန်းနေပြီတင်းတော့မနေ့ကျရင်တော့တက်ကြွနားလေသူနဲ့မင်းမြစစ်စစ်ကြည့်ပြီးတော့အသက်ကြီးတဲ့အဘဘူးဆိုသူကပြောတော့တင်းတော့တို့လည်းများတယောက်မျက်နှာတယောက်ကြည့်လို့ရပေါ့ဒီလိုနဲ့စကားတချို့ပြောဆိုကြပြီးအားလုံးပြန်သွားခဲ့ကြပါပြီညလည်းနှက်နေပြီဒါပေမဲ့တင်းတော့ရောလှတုံမှအိတ်မပြောနိုင်ကြအောင်
ဝမ်းမတရားရင်သွေးလေးအတွက်ကိုသူတို့အတွေးတွေများစွာနဲ့ရှုပ်ထွေးနေတယ်။နှစ်ယောက်စလုံးစကားလည်းမပြောဖြစ်ကြအောင်။မိခင်ကိုယ်တိုင်တော့မဟုတ်ဘူး။ဖခင်ဖြစ်သူကအသားဟင်းရကိုစားမိုံနဲ့အခုလိုဖြစ်တာဘလို့မှတွေးလို့ညံမမီခဲ့ဘူး။ဒီကလေးကဘလို့များဖြစ်လိမ့်မလဲ။အဆိုးလားအကောင်လားဘာတွေများဖြစ်လာဦးမလဲ။စိုးရိမ်စိတ်ကိုအချိန်ကာလတွေးမိနေတဲ့အတွေးတွေမှာသူတို့လုံးဝညံမမီနိုင်ခဲ့။မနက်မိုးလင်းတော့တင်းသောရွာတောင်ပိုင်းကဘိုးများရဲ့အိမ်ကိုထွက်လာခဲ့တယ်။အဖိုးများဆိုတာသူတို့ရမှာအသက်အပြည့်အကြီးဆုံးပုဂ္ဂိုလ်တယောက်။အသက်ပညာသည်မဟုတ်ပေမဲ့ဘဝအတွေ့အကြုံတွေကြောင့်ဘ ഹു သူဒ္ဒကတော့အတော်စုံလင်တဲ့သူတယောက်။တင်းသောရောက်သွားတော့အဖိုးများအိမ်ရှိကွက်ပြစ်လေးစီမှာရင်းနှီးကြံတောက်နေတာနဲ့စုံနေတယ်။တင်းသောလည်းအချိုးအချောင်ပြောပြလိုက်တဲ့အခါမှာအဖိုးများလှတော့မှကလေးချောင်ဖြစ်တဲ့ထူးခြားတဲ့ဇယိုက်လက္ခဏာတွေဖြစ်လာတယ်ဆိုတော့ကလေးကတာမတ်မဟုတ်တဲ့မတူထူးခြားတဲ့ဇယိုက်နဲ့တခြားကိစ္စတွေဖြစ်လာစေမယ်လို့ဘိုးတော်ယူဆမိတယ်။သူနဲ့ပတ်သက်ပြီးနောက်ထပ်ထူးဆန်းမှုတွေကိုမင်းတို့လင်မယားထက်ကြောင်လာရလဲ့အောင်မယ်။ဘိုးကတော့အဲ့လိုပဲထင်နေ။အဖိုးများရဲ့စကားကြောင့်တင်တောင်းရင်လေးစွာနဲ့တက်ပြင်းချလိုက်မိတယ်။ဘာတွေဆက်ပြက်လာအောင်မလဲဘိုးများရဲ့။ကောင်းတာတွေပဲဖြစ်စေဖို့ကောင်းတာတွေလောက်ကြတာပေါ့မောင်တင်တောင်းရဲ့။တင်တောင်းတယောက်တက်ပြင်းကိုသာချမိတော့တယ်။အပြက်လန်းကိုစတင်ခဲ့ပေမဲ့တင်တောင်းရဲ့အတွေ့အားရှုပ်ထွေးပွေ့လိနေတယ်။ဒီပုံစံအတိုင်းဆိုရင်သူတို့လင်မယားအသားဟင်းငါးဟင်းကိုရာသက်ပတ်ရှောင်ရှားရမယ့်အလားလာပဲ။ဖျားတရားကိုရာသက်ပတ်ဖတ်ကြရမယ့်အရေးအရာရာကိုစောင့်နေမှုကမလွဲသလိုဖောက်ပြက်ပြီးရင်လည်းဖြစ်လာမယ့်အရေးကကြောက်မက်ဖွယ်ရ။အဲ့လိုမဟုတ်ရင်သူ့ရွာထဲမှာအသားစားထည့်ရင်တောက်လာတာကိုတော့မှအခုလောက်အချိန်နေဖြစ်တယ်ဆိုရင်အခုမှတင်တောင်းတစုံတစ်ခုကိုသတိရမိတယ်။လှတုံပြောပြဖို့တဲ့အိမ်မက်ပဲအိမ်မက်ထဲမှာကလေးတယောက်ကလှတုံရဲ့အနောက်ကိုလိုက်ပါလာတယ်လို့ပြောဘူးတယ်ဒါကိုစစ်စစ်ပေါက်ပေါက်မေးမြန်းကြည့်ဖို့တင်သောအဖိုးမြစီခြေလန့်ပြန်လဲလိုက်တယ်အဖိုးမြကျုပ်ပြောပြစရာကြံနေသေးလို့ဗျအေးပြောလေကွယ်ဟုတ်လေလှတုံလေသူကိုဝေမစားခင်မှာအိမ်မက်တစ်ခုမှတ်တယ်တဲ့အိမ်မက်ထဲမှာကလေးတယောက်ကသွေးတွေစိုနစ်နေပြီးလိုက်လာတာလို့ပြောတယ်အဲ့ဒီနောက်ပိုင်းလှတော့ကိုဝင်ရှိတာပဲပြီးတော့လေယောဂီတပါးကလည်းဒီကလေးကိုတေချာထိတ်မာတဲ့တွေ့ချောင်းစီးနိုင်နေတဲ့အဘိုးမြညိတ်တက်သွားတယ်တောက်မယ်ပြုတ်ထားတဲ့ရင်နှွေးခွက်ကိုတော့အသာလေးပြန်ချလိုက်ပြီမောင်တင်တော့ဗျာအဖိုးမြဒီကိစ္စကနည်းနည်းရရတော့မဟုတ်ဘူးဆိုတာတေချာနေပြီအမှန်တရားဝင်ခံရရင်တော့ဘိုးလည်းညံမမီဘူးကွယ်ဒီအကြောင်းကိုသိရှိနိုင်နေသူတယောက်ယောက်ရှိလာပါစေဒါမှမဟုတ်ဒီကလေးဟာကောင်းမွန်စွာနဲ့အခုလိုပဲရှိနေပါစေလို့ဆုတောင်းကြရတော့မှာပေါ့အဘိုးမြရဲ့စကားဟာတကယ်ကိုအာရင်ရုံရော့နေလေတယ်အဲ့နောက်တော့တင်တောင်းတယောက်ပြန်လာပြန်လာခဲ့ရတယ်အိမ်ကိုဘယ်ရဘယ်လိုပြန်ပြီးရောက်လာရမှန်းတော့မသိတော့ဘူးလာတော့ရဲ့ကိုဝင်ကတဖြည်းဖြည်းနဲ့ရင့်မာလို့ကိုလာအတွင်ကိုချင်းနေဝင်ရောက်နေခဲ့ပြီတခုတော့ညမှာတော့လာတော့တယောက်အိတ်ဆက်နေဘယ်ရဘယ်လိုဖြစ်ပြီးရွာအပြေဇေယျစီကိုရောက်နေရတယ်မသိဘူးစရဲကလေးအပေါ်စီမှာလှတုံထိုင်နေမိတယ်။ထိုင်နေရင်တိတ်မချလိုက်ဘူး။လှတုံရဲ့မျက်ဝန်းစီမှာအဝေးစီကလှမ်းလာနေတဲ့အမဲအိုတယောက်ကိုမြင်မိတယ်။အမဲအိုကလှတုံရဲ့အနားကိုရောက်လာတဲ့အချိန်မှာတော့အမေကြီးထိုင်လို့ရမလားသမီး။အော်ရပါလိမ့်ရှင့်။လှတုံကယိုယိုကျူးကျူးပဲပြောပြီးသူမရဲ့နဘေးစီမှာလာထိုင်ဖို့နေရာပြင်ပလိုက်တယ်။သူ့ကိုမဝင်လာစေနဲ့။ဘယ်သူကပြောတယ်မှမသိတဲ့အတားကြောင့်လာတော့အာအာတင်သွားခဲ့တယ်။အဲ့ဒီခိုက်မှာပဲအမေအိုကြီးစီကတဟာဟာအော်ဟစ်ရီမောတန်ထွက်ပေါ်လာခဲ့တယ်။သွေးနဲ့ခက်နဲ့ရှင်မီးတဲတဲ့တရီသားငေါ့တားကျင်နေပေါ့။သူပြက်ဖွဲရစကားကြောင့်လာတော့လှည့်ကြည့်လိုက်တဲ့အချိန်အမေအိုဟာရုပ်သစ်ရဲ့အသွင်ပြောင်းလဲသွားပြီးသပင်ဖြူဖြူတွေကဆုတ်ဖွားကုန်ပြီးမျက်ဝန်းတွေကလည်းအဆက်နဲ့ကြီးအပြည့်သာရှိနေတော့တယ်။သွားတွေကမဲနဲ့ပြအချွန်တက်တွေနဲ့ဟဲ့ကလေးမနေတရီတောင်းငါလိုအပ်တယ်ငါ့ကိုပေးမပေးရင်နေ့ကိုတက်ပြီးငါယူမယ်လကားရချေကားရနဲ့အရှိကိုတူးလာတဲ့အမေဦးကြောင့်လှတော့မျက်ဝန်းတွေကိုမှိတ်ချလိုက်တယ်အဲ့ဒီအခိုက်မှာပဲလှတော့အနားစီကတ်လာတဲ့အမေဦးတစုံတစ်ယောက်ကတွန်းထုတ်လိုက်တယ်လို့ဖြစ်သွားပြီးဝုန်းကနေလွင့်စင်ထွက်သွားခဲ့လေအဲ့နောက်မှာတော့လှတော့ရဲ့အော်တာကြောင့်နဘေးမှာအိတ်နေတဲ့တင်တော့လန်နှုတ်လာခဲ့တယ်လှတော့လှတော့ဘာဖြစ်လာတာလဲယင်အဲ့ရတဲ့ရုံးကန်နေတဲ့လှတော့တင်တော့လှုံ့နှိုးရင်းမင်းမိတယ်
ဒီတော့မှလှတော့ငါတရီဝင်လာခဲ့ပြီကိုတင်တော့ကျောက်အိမ်မက်မက်တယ်အိမ်မက်ထဲမှာလေကျောက်ကိုအဖွားဝကြီးတယောက်ကဘတ်ထရကလေးကိုသွေးနဲ့ခက်ရှင်လို့ပြောပြီးကျောက်ကိုလှတော့ထိတ်လန့်စိတ်ကြောင့်ငိုမိတော့တယ်တေတောင်းလည်းတသိမ့်သိမ့်ငိုနေတဲ့လှတော့ကိုဖတ်ထားပြီးလှတော့ရဲ့အိမ်မက်ကိုအိမ်မက်လို့ပဲသဘောထားပါနော်မဟုတ်တာတွေရှောင်မတွေးပါနဲ့ဟာမဟုတ်ဘူးကိုတင်တော့ဒါအိမ်မက်မဟုတ်တော့ဘူးတကယ်ဖြစ်လာမယ်ထင်တယ်လှတော့ရဲ့ငါတယောက်လုံးရှိပါတယ်ဟာကိုတင်တော့ရဲ့တော်မသိဘူးနော်အဖွားကြီးကပညာတဲ့ကြီးတယောက်ကြည့်နေရင်ကြောက်စရာအသွင်ကြီးဖြစ်သွားတာတင်တော့ဘလို့ပဲဖြောင်းပြပေမဲ့လှတော့ကတော့ငိုရှိုက်နေစေညာတဖြည်းဖြည်းနဲ့လာတယ်လှတော့တယောက်ငိုရင်းနဲ့တဖြည်းဖြည်းပြန်လဲပြီးအိပ်ပျော်သွားခဲ့ပေမဲ့တေတောင်းကတော့အတွေးတွေခြားခြားလဲလို့အိပ်မပျော်နိုင်ခဲ့ဘူးနောက်တနေ့မနေ့အစောမှာတော့တေတောင်းတယောက်အဖိုးမြစီကိုထွက်လာခဲ့လိုက်တယ်အဖိုးမြကတော့ပုံမှန်အတိုင်းမနေ့အစောရင်းနှီးချက်ထိုင်တောင်းရင်ရှိနေလေတေတောင်းလည်းအကျိုးအကြောင်းပြောပြလိုက်တယ်ပြီးတော့အဖိုးမြကြောက်ဘယ်လိုလုပ်ရတော့မလဲဗျာအဖိုးမြလည်းတွေ့ရခက်နေတဲ့ဟန်နဲ့တက်ပြို့အသာလေးချပြီမောင်တင်တော့ဗျာအဖိုးမြသွေးနဲ့ခက်ရှင်နဲ့ဟုတ်လားဟုတ်ခဲ့ဖို့ဒီကိစ္စဟာတာမန်မဟုတ်တော့ဘူးမောင်ကြီးဒီတော့မင်းအနေနဲ့ဒီကိစ္စအတွက်အဖြစ်တစ်ခုရှာဖို့စ조사တဲ့နေလို့ထင်မိတယ်ကွဗျာဘလို့ပြောရလဲကြောက်နားမလဲဦးဒီလိုမောင်တင်တော့ရဲ့ဖိုးတော့လောကကြီးမှာလောကီလောကုတ်တရားဆိုပြီးနှစ်ဖြာတော့လမ်းစဉ်ရှိတယ်လောကုတ်တရားရှင်းလင်းအင်းမြပြီးတော့လောကီကတော့ရှုပ်ထွေးပွေလိမ့်တယ်ဒါကြောင့်တချို့လောကီရရီဟာအခုမောင်တင်တောင်းကြုံနေရတယ်လို့မျိုးတာမန်လူတွေအနေနဲ့ညံမမီနိုင်တာတွေရှိတတ်တယ်။ဒီအခါမှာဖြည့်ရှင်းရကလောကီရအဖျားဖျားကိုနိုင်နေသူမှဖြစ်နိုင်လိမ့်မယ်။ဘိုးကဆရာတဆူကိုရှာစီချင်တာလား။အမှန်မှပဲမောင်တင်တောင်းရဲ့တင်တောင်းတစ်ချက်စဉ်းစားကြည့်လိုက်တယ်။ဘိုးအခုလှတော့ကမကြခင်မိဖွားတော့မှာဆိုတော့တို့ထားရပြီးကျုပ်ကဘယ်လိုလုပ်ရမလဲ။မောင်တင်တော့ပြောတာလည်းဟုတ်ပြီသားပဲ။မကြခင်မိဖွားတော့မှာဆိုတော့တူဦးတယောက်တည်းထားရခဲ့ဘွားအဆင်မပြေနိုင်ဘူး။တင်တော့ကတစ်ချက်စဉ်းစားလိုက်တယ်။ဘိုးကျုပ်လှဲကပြီးတို့ကိုခေါ်သွားမယ်ဆိုရင်လဲပါမလားမောင်တင်တော့ရဲ့မတော်လက်ကူလက်မှာညာရင်းညာတာအိပ်ရတာမျိုးတို့မိဖွားချင်လာတာမျိုးတို့ဆိုရင်ဘိုးပြောတာလည်းဟုတ်သားပဲ။ရှာတော့ရှာရမယ်ကွ။ဒါပေမဲ့ဘလို့ရှာရမလဲ။ဘိုးမြတွေးကြည့်ပါဦးမယ်ကွ။ဟုတ်ကဲ့ဘိုးမြ။တင်တော့ညင်နေလိုက်ရတယ်။ခဏကြာတော့ဘိုးမြကမောင်တင်တော့ဘိုးရဲ့သားမောင်တောင်လှုပ်ပြီးအရှာခန်းချင်မယ်ကွ။ဘိုးရဲ့အားနာလိုက်တာဗျ။ရပါတယ်ကွ။ထူးဆန်းတဲ့ကလေးမို့အချိန်မီအကောင်းဆုံးမထိန်နိုင်။ဒုက္ခတွေများရချင်လိမ့်မယ်ကွ။ကျေးဇူးတင်ပါတယ်ဘိုးရဲ့ဒီလိုနဲ့ပဲကိုတင်တောင်းအဖိုးမြရဲ့အိမ်စီကနေပြန်လာခဲ့တယ်။လမ်းမှာရုတ်တရက်ကြီးမိုးတွေကအုံပိုင်းလာလေ။တင်တောင်းဟာရုတ်ကြီးပြောင်းလဲသွားတဲ့ကောင်းကင်ကြီးကိုကြည့်ပြီးအာအာသိမ့်မိနေတယ်။မိုးဆက်မိုးပေါက်တောင်မကြသေးဘူး။ကျေလာလုံးနဲ့မိုးချေတံကထွက်ပေါ်လာခဲ့ပြီ။တင်တောင်းလည်းမိုးရုပ်မိုးချေကြောင့်အိမ်စီကိုပြေးခဲ့တယ်။အမလေးကိုတင်တောင်းရေနားလားချည်ရဲ့တော့တင်တောင်းအိမ်ထဲကိုဝင်ဝင်ချင်းအိမ်နဲ့တခုကိုမိပြီးအော်နေတဲ့လှတော်လှတော်တင်းတော်အိမ်ဘော့ကိုအတင်းပြစ်တက်ပြီးလှတော်ကိုပြေးပွေးထူတော့ခန္ဓာကိုယ်အောက်ပိုင်းစီမှာဆူရွှဲနေတဲ့ရေတွေနဲ့သွေးစားတချို့မြင်လိုက်ရတယ်လှတော်လှတော်တင်းတော်ထူပူသွားတယ်လှတော်ခမရမှာတော့ဇောချွေးတွေစွန့်နေလို့အံကိုမခံချိမခံတာတင်းနေကြိတ်ထားတယ်ဒါကြောင့်တင်းတော်လည်းလှတော်ကိုပွေ့ချီပြီးတော့အိပ်ရာစီကိုအမြန်ပိုးရတယ်အဲနောက်အိမ်ဘော့ကနေပြေးစီမိဘေးအိမ်တွေကိုအော်ဟစ်ခေါ်ရဲအကူကြီးတောင်းရလေတော့တယ်။ညာဘက်အချိန်ကမှောင်ရမယ်ဆိုပေမဲ့အုတ်ဆိုင်နေတဲ့တိမ်ထူကြီးတွေကြောင့်ထင်တယ်။ကောင်းငွေကြီးတစ်ခွေလုံးကနီချင်းနဲ့အစင်းကိုစောင့်လေတယ်။ကောင်းငွေကြီးမှာတိမ်သားတိမ်လေးတွေကအုံဆိုင်နေရဆိုပေမဲ့မိုးဆက်တွေကျလာတာတော့နည်းနည်းမှမရှိဘူး။တင်တောင်းတို့ရဲ့အိမ်တစ်ခုလုံးအိမ်ငှက်နဲ့စီကလှတော့ရဲ့အော်ကြီးတန်ကလှမ်းချုံနေတယ်။ကိုတင်တောင်းရဲ့ကြောက်ကိုကဲပါဦးတော်။လှတော့ရဲ့ငါအပြင်မှာရှိနေပါတယ်ဟာမရောက်ပေါ်စိုးရိမ်စိမ်းနဲ့တင်တော့အခန်းပြရနဲ့အားပေးစကားပြောပြောနေမိတယ်
တင်တော့နေမိမအာတော်မီညှို့ဖို့ပြောစမ်းပါ誒အထေးကလက်သေးတော့တင်ကပြောတော့တင်တော့လည်းအပြေရနေလာတော့ရင်ညက်ညက်ညက်ပါတယ်တော့ညက်ပါတယ်တော့ကလေးဟာခေါင်းကျောမာတယ်တော့လာတော့ကလည်းအထေးကနေခွန်းတုတ်မခံအခြေတည်ပြန်ပြောနေလေတင်တော့ရင်အင်ကိုလေးမလာတော့ရွတ်ချက်စားဟဲ့ဟုတ်ဟုတ်ကဲ့ရေတင်တော့လဲငငယ်ကလေးကရထားတဲ့အင်ကူလေးမလာတုတ်တော်အတန်ထွက်ပြီးရွတ်ဆိုလေပဲဒီလိုနဲ့ပဲပရိတ်တော်ရဲ့တကူတော်ကြောင့်ထဲမှာရဲ့မကြခင်မှာပဲအခန်းထဲစီကကလေးငူတန်ဆူဆူဝါဝါထွက်ပေါ်လာခဲ့တယ်အေးဘာလဲလဲဗျယောက်ျားလေးတင်တော့ရေယောက်ျားလေးဟဲ့လက်သေးတော်တင်ကပြန်အော်တော့တင်တော့ခမလက်သီးလက်မောင်းကိုတက်မိလိုက်လေတားလေးကြောက်ဝမ်းသာလိုက်တာဗျာအားရပါရအဟစ်ပြီးတော့မှတင်တောင်လှတော့ကိုတတိရသွားတယ်။အကြီးလေးလှတော့ရောနေကောင်းရမဟုတ်လား။တင်တောင်ကစိုးရိမ်စိမ့်နဲ့မင်းပြီးတော့အထဲစီကလက်တဲကြီးဒေါ်တိရဲ့ရည်တံကိုကြားတယ်။တော်သေးတော့ပေါ့ကိုတင်တောင်ရဲ့တော်ကြုတ်ကိုတတိရသေးလို့အခန်းအတွင်းထဲစီကအာအီရုံရုံနေပြီမဲ့ရှင်ပြနေတဲ့လှတော့ရဲ့စကားသားတင်တောင်အလွန်မဲ့ဝမ်းသာသွားခဲ့တယ်။ငါတိတ်ပြော်သွားလို့ပါလှတော့ရေကိုတင်တော့တော်တော့နော်ကြောက်နေမကောင်းသေးလို့မဟုတ်ရင်တော့လားလှတော့ငါကျင်းတော့တင်တော့အပြော်တွေချားထဲမှာပြုံးမိတယ်ဘာကြောင့်ပဲဖြစ်ဖြစ်ကောင်းကြီးကြီးအသွင်ထူးနေတဲ့ညချမ်းမှာတင်တော့တို့ရဲ့အင်္ဂလီယာတော့မင်္ဂလာအပါခန့်ညားလို့ရေပေါ့ပရိသတ်များရှေ့တပွဲစားမှုဆိုနဲ့သွေးနဲ့ခက်ရှင်ဇလန်းအပိုင်းတိတ်ကတော့ဒီလောက်ပါပဲနော်အပိုင်းနဲ့မှာတော့သွေးနဲ့ခန့်နဲ့မွေးဖွားလာတဲ့ကလေးငယ်ရဲ့ကံကြမ္မာကဘလို့တွေဖြစ်လာအောင်မလဲဆိုတာပရိသတ်ကြီးကစောင့်မျှော်အားပေးနားဆင်ပြကြပါအောင်နော်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတော့ပရိသတ်တွေတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးဆရာထမန်တောင်းကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပန်းဆိုင်နိုင်ကြပါစေရှင်